အနန္တ၅ပါးကိုရှိခိုးပါ၏ဗျာဥသုံးရင်ချလိုက်ကြတရားအတန်ဖန်းနဲ့တကားတွေလဲနောက်အခါမှာဘုန်းကြီးတရားကိုစပြီးတော့တိတ်ခွေဖွင့်တိုင်းဒီအနန္တ၅ပါးရှိခိုးတာလေးပါအောင်ဇတ်ထုတ်ပြန်စတော့မယ်ဆိုရင်လဲဘုန်းကြီးအနန္တ၅ပါးရှိခိုးတာအခုထည့်ပေးနေပါလေသူတို့မလဲကုသိုလ်လဲရဝန်းလဲဝဆရာတကားတွေကြီးပါပဲဘုန်းကြီးတပည့်များအခုထေးမော်တို့လည်းဒီမှာအတန်လာဖမ်းနေဒီကနေပြီးတော့တာဝန်ယူပြီးတော့နေရီမှာဖြန့်ချီလျက်ရှိပါတယ်။ဒါဒါတွေရှိစေတော့ဗျာအနန္တ၅ပါးလက်အုပ်ချီရှိခိုးပြီးပါသဖြင့်ရှေ့ပိုင်းမှာတရားနာပြိဿအလှူပေးတထေးဖြစ်ဆိုတဲ့ဇလန်းကိုကျုပ်စဟောပါမယ်ဗျာ။ပြိဿကြီးရှေ့ပိုင်းမှာဘာတရားပါလိမ့်အလှူပေးတထေးဖြစ်တခြားမဟုတ်ပါဘူးကတ္တဗဖရာလက်ထက်ကအလွန်ဆင်းရဲတဲ့လူကြီးအကြောင်းဟောမလို့ကတ္တဗမြတ်စွာဘုရားလက်ထက်ကဘာယာလလို့ခေါ်တဲ့ရွှေမြို့တော်ကြီးမှာမဟာဒုက္ခဆိုတဲ့လူကြီးတစ်ယောက်ရှိမဟာဆိုတာအကြီးကြီးအများကြီးဒုက္ခဆိုတာဆင်းရဲတဲ့လူတွေမတော့ဘွဲ့တစ်စိတ်ချန်ပီယံရတဲ့လူပေါ့သူ့မိအောင်ဆင်းရဲတဲ့လူမရှိဘူးဒါကြောင့်မဟာဒုက္ခမရလေးကြပြန်တော့လေဒလိဒ္ဒဆိုတော့ချမ်းသာတဲ့အနဲ့ထွက်မရဘူးသူဆင်းရဲလည်းမရပေါ့မဟာဒုက္ခနဲ့ဒလိဒ္ဒတို့လင်းလို့တဲ့မဟာဒုက္ခဘာလို့ရထင်းခုတ်ရထင်းခွဲရထင်းပေါက်ရသူများအဲ့ဒလိဒ္ဒကမောင်းထောင်းရတယ်ဆံပြရပြေသာကြီးဆင်းရဲလို့ဒီလုပ်တွေလုပ်နေတာလားချမ်းသာလို့လုပ်နေတာခင်ဗျားတို့တောင်ငူမျိုးကတိုက်ကြီးနေတဲ့တထေးတွေလို့ဆိုရင်ဘယ်ထင်းခွဲဆံပြလိမ့်ဟောဆင်းရဲတော့ထင်းခွဲရဆံပြရဘယ်လိုပဲပစ္စည်းဆင်းရဲပေမဲ့လို့စိတ်မဆင်းရဲတဲ့ဇနီးမောင်နှံပြေသာကြီးသူတို့စိတ်ဆင်းရဲရဲ့ဘယ်ဆင်းရဲလိမ့်မတုံးလင်ပီသမရပီသမှတ်ထားကြယောက်ျားတွေကိုအိမ်တော်ရှင်မိန်းမတွေကလင်လို့ခေါ်ဟောခဲ့ပြီးသားတွေပါမေ့နေလောက်ပါပြီအိမ်တော်ရှင်မိန်းမတွေကြတော့ယောက်ျားတွေကမရလို့ခေါ်ကြကန်လင်အခေါ်ခံတဲ့လူကြီးတွေနည်းနည်းမေးကြည့်ရအောင်တကားတို့ခမည်းတော်ကိုမိန်းမတွေကဘာပြုလို့လင်ခေါ်တာပါလဲလင်းမို့လင်းခေါ်တာပဲမှတ်ထားနော်ကိုလင်းခေါ်တာဘာလို့ခေါ်မှမသိပဲနေဦးမဘုန်းကြီးလူလည်းလှုပ်တယ်လည်းမအောင်မင်းနဲ့နည်းနည်းတော့လှုပ်လိုက်ရအောင်အတ္တထာရတစိတ်တဟာသာပေတုံအလတိသမာတေတိလင်းကိုဝိဂျုံလှုပ်အတ္တထာရတမိမိမရဤစိတ်တံစိတ်ကိုဟာသာပေတုံကြည်လင်းရှင်ပြစေခြင်းကအလတိတမတ္တိစွန့်နိုင်၏ဣတိထို့ကြောင့်လင်းလို့ခေါ်သည်မှတ်ခဲ့တိုးလေးပြောမယ်မရစိတ်ကိုကြည်လင်းအောင်ဖန်တီးတတ်လို့လင်းခေါ်ပါတယ်ဗျာတကားတို့ခမည်းတော်ဘာပြုလို့လင်းခေါ်သလဲဖြေရမယ်မရစိတ်ကိုကြည်လင်းအောင်ဖန်တီးတတ်လို့လင်းခေါ်ပါတယ်ဗျာအကုန်လုံးဖြေသားဘာဖြစ်လို့လင်ခေါ်သလဲပြီးအောင်ဖြေပြောကြနောက်ပိုင်းရှုဘူးရူနဲ့အစတော့ထွက်လာတယ်မရစိတ်ကိုကြီးလေးအောင်လေမလုပ်ပါနဲ့ဘူးရူပါသားကြီးဖြည်းလေးပေါ့မရစိတ်ကိုကြီးလင်းအောင်ဖန်တီးတတ်လို့လင်ခေါ်ပါတယ်ဗျာဘာဖြစ်လို့လင်ခေါ်တော့မှတ်မိသွားပြီအရက်တော့နေမယ်ဖဲရိုက်နေမယ်ဆိုရင်မရစိတ်ကြည်လင်မကြည်ပါဘူးဗျာဘယ်ကြည်လင်လိမ့်
ဒါဖြင့်သူ့ဘယ်နဲ့ခေါ်မလင်းပေါ့လင်းမဟုတ်ဘူးပေါ့လင်းမပြီးသားဘူးပေါ့ကဲတရားနာပရိသတ်ကြီးမေးရအောင်မယ်ရှင်းလို့ခင်လို့ယူထားတဲ့သာမယာကျွဲရိုက်နွားရိုက်လှိမ့်ရိုက်နေရင်မရစိတ်ကြည်လင်မကြည်လင်ပါဦးဗျာဘယ်ကြည်လင်လိမ့်ဒါတချို့ကတောင်ပြောမြောက်ပြောနေမင်းအယိုးကွဲအောင်ရိုက်မှာအသေးဆွဲအောင်ချစ်တာတောင်ပြောမြောက်ပြောနေအယိုးကွဲအောင်ရိုက်ဝေယုံရှိဘယ်သေးရသွားဆွဲမလောက်ပါနဲ့သူများမြောက်ပေးတာတချို့ယောက်ျားတွေကပြောသေးတယ်မယားနဲ့နွားမသနာနဲ့ချစ်လို့ယူတယ်လေပြောရဲ့မယားနဲ့နွားမသနာနဲ့ယောက်ျားတွေကဒီလိုပြောတယ်လေမိန်းမတွေကဘာပြန်ပြောတယ်ဒီကောင်ကြီးတော့အေးတယ်ငါနဲ့ရမှခိုင်းစားလိုက်ရအဲလူလင်မယားနွားလင်မယားဖြစ်ကြည့်ရှုလဲပြောပါမှာပေါ့ဒါကြောင့်မယားရဲ့စိတ်ကိုကြည်လင်အောင်ဖန်တီးတဲ့လူလင်ခေါ်သည်မှတ်ခဲ့မိမတွေကြတော့မရလို့ခေါ်သည်ဘာဖြစ်လို့မရခေါ်ပါလေရကိုမရလို့တော့မလုပ်လိုက်နဲ့သမိတ်ခုံမဲ့ဘုန်းကြီးသွားဟောတယ်ဒကမတွေဘာဖြစ်လို့မရခေါ်တော့ဆိုမိမတယောက်ကမှန်လားပါကုတ်ဝေးလို့ပါပေါ့ပေါ့ရှာရှာသူမို့ပြောတာမစိုးပါဘူးကုတ်ပေးလည်းပဲရတော့မရခေါ်ပုံလေးဝိဇ္ဇုလုပ်ပြမယ်နားထောင်ကြည့်တက္ကသမိကံမာယာယတိပိယယတိမာယာပေတိပိယပေတိတိမယဝိဇ္ဇုလုပ်တက္ကသမိကံမိမိရဲ့လင်ကိုမာယာယတိပိယယတိကိုကလည်းချစ်တတ်၏မှတ်သွားဒကမပိုင်းကမှတ်သွားကိုကလည်းချစ်တယ်ကိုချစ်ယုံနဲ့ပြီးမလားလို့ဆိုတော့မပြီးသေးဘူးတဲ့ရုပ်မာယာပေတိပိယပေတိကိုလည်းလင်ကပြန်ချစ်အောင်လုပ်တတ်၏လွယ်တဲ့လုံးမဟုတ်ဘူးမိမဖြစ်ရတာမှတ်သွားမာယာပေတိပိယပေတိကိုလည်းပြန်ချစ်အောင်လုပ်တတ်၏ဣတိထို့ကြောင့်မယားလို့ခေါ်သည်မယားကြတော့မယားပဲထမဖွင့်နဲ့မရဖို့သူတော်ဝိဇ္ဇုလုပ်တယ်လို့ပေါ့ကဟပတံလမ္မတိတိဖော်သူတို့တဲ့ပြုတ်ပါအရေးကြီးတာကိုကဟပတံကြက်ကိုလမ်းမတိလွယ်တိုင်းဣတိတသမထိုးကြောင့်ဖော်သူတို့ရတော့ဖို့သူတော်ဝိဇ္ဇုလေဒါကြောင့်မရကြတော့မရပဲပေါ့ဘာဖြစ်လို့မရခေါ်တယ်လဲမင်းလင်ကိုကလည်းချစ်တတ်တယ်ကိုလည်းပြန်ချစ်အောင်လုပ်တတ်တယ်ဒါကြောင့်မရလို့ခေါ်တယ်မှတ်ခဲ့လင်ကိုကလည်းချစ်တတ်တယ်ကိုလည်းပြန်ချစ်အောင်လုပ်တတ်လို့မရလို့ခေါ်ပါတယ်ဗျာဖြည်းဖြည်းလေးဖြည့်စမ်းဘာဖြစ်လို့မရခေါ်ပါလိမ့်တပည့်တွေရှက်စရာမဟုတ်ဘူးဟဲ့ဒါတရားရှက်စရာမဟုတ်ဘူးဟိုလူပြက်တွေမောင်နဲ့နှမသားနဲ့မိမကြောက်ဝမနာတာတွေကြတော့ပါဇာကြီးဟာလို့ချင်းဝင်မကြောက်ဘူးတို့ဒီအတိုင်းရှက်စရာမဟုတ်ဖြည့်ဟဲ့ငါဖြည့်မှကျင်တတ်ဘာဖြစ်လို့မရခေါ်တယ်လဲမေးရင်မှတ်ထားသားနောက်ကတကမတွေရောအကုန်လုံးလင်းကိုကလည်းချစ်တတ်တယ်ကိုလည်းပြန်ချစ်အောင်လုပ်တတ်တယ်ဒါကြောင့်မရလို့ခေါ်ပါတယ်ကဲဖြည့်ကြည့်သားမစားကောင်းတဲ့အသီးကြဟုတ်တယ်ကွာမဆိုရင်တော့ကျေနပ်မှာမဟုတ် gain ဆိုစမ်းအကုန်လုံးလင်းကိုကလည်းချစ်တတ်တယ်ဆိုလိုက်ကိုလည်းပြန်ချစ်အောင်လုပ်တတ်တယ်ဒါကြောင့်မရလို့ခေါ်ပါတယ်ဖရာဘာရနိုင်ကြီးသူတို့ကြီးခိုင်းတော့မသွားဘူးရှင်းဆောင်ရှိမှာဒါကြောင့်လင်းကိုကချစ်တတ်လွယ်တယ်ဒကမကြီးကိုပြန်ချစ်အောင်လုပ်ဖို့မိမတိုင်းမတတ်ဘူးနော်ရှားရှိတယ်လည်းမောင်းမင်းနဲ့နည်းနည်းရှိလိုက်ရအောင်ကိုကချစ်တတ်လွယ်တာပေါ့ကိုပြန်ချစ်အောင်လုပ်ဖို့မလွယ်ဘူးကိုပြန်ချစ်အောင်လုပ်တဲ့နေရာမှာမိမတွေကိုဘုရားကိုယ်တော်တိုင်ဟောထားပါတယ်အားအကောင်းဆုံးနဲ့
လုံနည်းတွေရှိဘုန်းကြီးပြောခဲ့ဘုရားပေးတဲ့နည်းဗါတဲ့ဗလာတိဗလမိတ်ထီရောတဲ့အားရကအားရမိမအားကောင်းဆုံးတဲ့မိမအားကောင်းတယ်ဆိုလို့သူများနှစ်ကိုယ်စာလောက်ဝတာမှမနေနဲ့လင်းနဲ့ရောက်ခမခံတတ်တာတပည့်တော်တို့ရှုံးမပေးဘူးဆိုတာအားကောင်းတယ်မမှတ်နဲ့မဟုတ်ဘူးမိမအားဘယ်မှာရှိဟုတ်တယ်ဟဲ့မကြီးနဲ့ဟုတ်တယ်မိမအားနှုတ်ဖြားမှာရှိတယ်ဘေးကကြီးမိမအားဘယ်မှာရှိနှုတ်ဖြားမှာပါဇက်မှာတူတူပဲနှုတ်ချိုတော့ရှို့တပါးတဲ့ရှင်းရှင်းငန်းငန်းပြောတတ်ပါစေရှင်းရှင်းငန်းငန်းပြောတတ်ပါစေခမည်းတော်ပြောရင်ရပါတယ်ဒီလူကြီးတွေကဟုတ်တယ်မိမပြောရင်ရတယ်ကျောင်းကဘုန်းကြီးတွေစကားကြအလွန်ကြီးထူတဲ့လူဒကာကြီးမနဲ့၄နာရီလောက်လှဲကောက်ခဲ့နော်ကျွတ်တော်ဒီကလူသွားစရာရှိလို့၄နာရီလောက်လှဲကောက်ခဲ့နော်ဘာပြောတော့အခုတော့ဆောင်းနေရှာရှာလင်းမသွားပြီရောဘုန်းကြီးတွေကြကြီးထူကိုင်းဒကမတွေကသာပြောကြည့်တော့မနဲ့၄နာရီတော့မဟုတ်ဘူးနိုင်ပြန်တစ်ချက်လောက်ထသွားရမှာနော်သူဘာပြောလဲအေးကွာတဲ့ငါမနှိုးလဲနှိုးဖို့တဲ့ကိုင်းသူတို့ချင်းကြကိုင်းဘူးလားဗျာဘုန်းကြီးကြကြီးထူတယ်ဒါကြောင့်တရားနာပရိသတ်ရေဒီလူကြီးတွေကဟောဒကမတွေခိုင်းစားတတ်ရင်အလွန်လွယ်တယ်ဗျဒါကြောင့်ကိုပြန်ချင်းအောင်လုပ်တဲ့နေရာမှာနှုတ်ဖြားကဟောဒီပါဇက်ကလေးကိုအားကိုသုံးတတ်ပါစေဒီပြဟာမကြီးနဲ့ကိုပါရင်နဲ့မှမိုးကြီးကိုပါရင်ဒေါသကြီးတဲ့မမိုးပြောကောင်းဘလောက်ဒေါသကြီးမမိုးသေးသာသွားတစ်ချက်မှရိုက်မခံရဘယ်ရိုက်ခံရလေကိုပါရင်ရိုးရိုးခင်ဗျားတို့လို့ဆိုကိုပါရင်ခေါ်မှာပေါ့ဟုတ်ဘူးဗျဟိုကခေါ်လိုက်ကြတဲ့ကွာကိုပါရင်ရိုက်မဲ့လူကြီးတွန့်သွားခေါ်ပုံကြည့်လေကိုပါရင်ဘယ်ရိုက်ဖြစ်လိမ့်ဒါကြောင့်တရားနာပရိသတ်ရေမမိုးတို့များထမင်းချက်ပြင်းရင်ကိုပါရင်အချက်ခိုင်းစားခဲ့ထမင်းချက်ချင်းရောက်ရင်ကလေးချီပြီလူလေးဆင်းလေထမင်းချက်ရအောင်သားရဲ့ဆင်းလေသားရဲ့ပါဇက်ကသာဆင်းလေပြောတယ်လက်ကဘိုက်စိတ်ကလေးကကော့ထုံးကိုတော့ကိုပါရင်ကြည်စမ်းတော်သားအကျင့်ခါပေါ်ကချလို့မရဘူးသားထမင်းချက်အောင်ဆင်းလေသားရဲ့ဘိုက်စိတ်ကလေးကငိုတော့ကိုပါရင်နဲ့တော်သားကတော့ခါပေါ်ကမဆင်းဘူးတဲ့ထမင်းအိုးတစ်လုံးကိုဖာကိုချင်းလိုက်တော့ဟိုလူကြီးကချက်ရှာတယ်ဒီမှာကွာတဲ့အမေခင်တဲ့သားငါချီမရဘူးဟာတဲ့မိခါဘောကဆင်းကျင်တာမဟုတ်ချက်မယ်ဆိုပြီးထမင်းကိုချက်ကိုကရင်းနဲ့မြုပ်စည်းပြီးဖြစ်နေမယ်နော်တဲ့ရောင်းမနဲ့မှွေပေးလိုက်အောင်ခိုင်းတတ်တယ်နော်ကိုကရင်းနဲ့အလောတော်ရင်ချတော့လေတဲ့တော့ကြပြော့ကုန်မယ်ဘယ်လိုဟာတွေပါလေတောင်သွေးမြောက်သွေးတယ်မယုံထမင်းဟောပေါ်ကြာကြာထားကြည့်ပါလားထမင်းနဲ့ဖြစ်ကုန်ပါမို့ဒီတော့ငါမသိဘူးတဲ့ငါမသိဘူးဆိုတော့ရောင်းမလေးနဲ့ကော်ပေးစားနဲ့ကော်ပေးစားဆိုတော့ရောင်းမလေးနဲ့ကော်ပြီးတော့သူကထမင်းစီလေးလက်နဲ့စမ်းရပြီတခြားတော့အဲ့ဒါနဲ့ထမင်းအိုးကြီးချထမင်းအိုးငှဲ့တော့ဗာပြောတော့ကိုယ်ကရင်ကြည့်လို့တော့တဲ့လက်မရဘူးလောင်မယ်တက္ကမတွေမှတ်ထားလင်ခိုင်းစားပြီမဲ့လို့ပြည့်မထားနဲ့အနာနာကနေအားပေးရတယ်နှုတ်ဖြားကိုယ်ပါဇက်ကိုသုံးတတ်ရတော့ထမင်းကိုချက်ပြီးတော့သားတယ်တဲ့မင်းအဖေထမင်းတစ်လုံးတောင်ကျက်ပြီးခင်းချက်ဖို့ကတော့အမေမဖြစ်ပါတဲ့အပေါ့အငန်ကအစအမေတို့ကတော့လေရောင်းမလေးခင်းအိုးတယ်ဇွန်းလေးခင်းအိုးတယ်မှုရပြီးတော့နမ်းကြည့်လိုက်ရင်အမွှေ့နဲ့အပေါ့အလေးပြီးတာသားရဲ့မင်းဖေကြီးကြတော့မြည်ကြည့်တာတောင်မှကွန်းကစားထားလို့ရှားတီထူးနေလို့အလေးအပေါ့သိမှမဟုတ်ဘူးအမေချက်မှဖြစ်မှဆင်းဆိုပြီးကလေးဘိုက်စိတ်ကလေးရငိုတော့ကိုင်ကိုပါရင်နဲ့ဒီနေ့တော့ဖခင်အဖေကိုနှိမ့်ဆက်မဲ့သားပဲတဲ့တော်သားခါဘောကမဆင်းဘူးကျကိုကြိုက်တတ်တဲ့ကျဟင်္ဂါဒီလေးချစ်ချုပ်ပြီးချက်လိုက်တော့ကိုင်ကျဟင်္ဂါဒီတစ်ခွက်နောက်တစ်ခွက်ဟင်းသုံးခွက်ကျက်တော့ကိုင်ကိုပါရင်နဲ့ဆေးတော့တဲ့ခုခပ်ပြီးစားတော့ပြီးမမိုးလက်သာသုတ်ပြီးတယ်ဘာမှမလုပ်လိုက်ရဘဲနဲ့ကိုပါရင်နဲ့ကိစ္စပြီးတယ်ဒါကြောင့်တရားနာပရိသတ်ကြီးဟောဒီလူကြီးတွေတက္ကမတွေခိုင်းစားရရင်အလွန်လွယ်ပါသည်
နော်ဒါကြောင့်ကြည်လေတရားနာပိဋကမရလင်းကိုကချစ်ရုံနဲ့မကကိုပြန်ချစ်အောင်လုပ်တဲ့နေရာမှာနှုတ်ဖြားကိုအားသုံးတတ်ပါစေလို့ဘုန်းကြီးကနီးပေးတာပါလင်မယားတက်အောင်လည်းဟောရလင်မယားအဆင်ပြေအောင်လည်းဟောရဟောလို့မဖြစ်ဘူးလင်မယားအဆင်ပြေမှာဘုန်းကြီးတွေနှခမ်းကစီဆိုမှာလင်မယားသတ်နေတဲ့အိမ်ဆုံးသွားရဘယ်ဖြစ်လိမ့်ကျုပ်လင်မယားသတ်တဲ့အိမ်လိုက်မသိလို့မန္တလေးတုန်းကသွားရတကျုပ်ပါဘေးကပြောတယ်ဟဲ့ကိုတော်လေးဆွန့်ရနေတယ်တဲ့နင်တို့နဲ့ဟဲ့မကြောက်ဘူးမနာသားတွေတဲ့ဘုန်းကြီးမှမြင်ရလားလို့ဆိုတော့ဘာပြောတော့ဒေါသဖြစ်နေတော့ဒေါသောအဋ္ဌဏဇာနာတိအကြောင်းကျိုးဘာမှမသိဘူးဟဲ့ဘုန်းကြီးမကားလို့ဘာဖြစ်ကျုပ်ခါသုတ်လေးရတယ်တော့ငါပါရကြီးရဲ့ပါတောင်သွားပါပြီဒါကြောင့်တရားနာပိဋကကြီးလင်မယားတဲ့မှာဒီသာသနာကြီးကိုလည်းကြည်ညိုနိုင်သည်လှူလို့ဖြစ်သည်စိတ်ထားသဘောထားညီမျှသည်ကြည်အခုလင်ပိသမယားပိသကြတော့လေတရားနာပိဋကပြည့်စည်ဆင်းရဲတော်လဲမဟာဒုတ်တုဇနီးမောင်နှံစိတ်မဆင်းရဲကြဘူးပေါ့ဒီလိုစိတ်မဆင်းရဲပဲနဲ့နေပြီးတော့လာခဲ့ရဒီကနေ့တရားနာပိဋကလင်မယားထမင်းစားကြဒူးလေးတုတ်ကျွေးပြောခဲ့လှပါပြီဒါလေးဒူးလေးတုတ်ကျွေးဟင်းကမကောင်းဘူးအော်ကိုမဟာဒုတ်ငါလိုဆင်းရဲသမားရလို့သူဒုက္ခဖြစ်ရရှာတယ်ပစ္စရှိတဲ့တထေသမီးရရဲ့သူတိုက်ကြီးပေါ်မှာနေရမှာမယားကလင်ကိုတနာလင်ကလည်းဒလိတာငါလိုဆင်းရဲသာရလို့သာပေါ့ငါလိုထင်းခွဲသမားရလို့သာပေါ့ဘုန်းကြီးလူတွေရတောင်မင်းတလောက်ဆင်းရဲမှာမဟုတ်ဘူးပြောရသေးတာကိုဗျတထေသားရရဲ့မင်းတိုက်ကြီးပေါ်ပန်ကန်းအောင်နေရမှာတယောက်နဲ့တယောက်အဲ့ဒါလို့တယောက်နဲ့တယောက်တနာပြီးတော့မယားလို့သူကဟင်းကောင်းနဲ့မကျွေးနိုင်တော့မျက်ရည်ကျအော်ငါမျက်နှာကြည့်ပြီးမျက်ရည်ကျဟင်းကောင်းနဲ့မကျွေးနိုင်ရှာလို့ဘိုက်ထဲဝင်ကြည့်တယ်လို့သိတယ်လင်ကောင်းမယားကောင်းဒီတော့တချင်းလေးနဲ့ပေါ့ဗျာအားပေးမိမကိုလိုင်းပြောင်းပေးဘူးမနဲ့ရွှေဖယုံငယ်မသေးယုံကျိုးတယ်မေးရည်ပါနေပေါ့ဗျာအဲ့ဒါလို့ဆိုလိုက်တော့နှမရဲ့အာတင့်ကွယ်စီးပွားရေးဆိုတာမြတ်ပြစ်တယ်လို့မသွားဘူးရေလိုက်လို့နေကြီးမြင့်ကြီးကွယ်ဒီကနေ့ဆင်းရဲပေမဲ့လို့နှစ်ဖြင့်ကတထေဖြစ်နိုင်တယ်ဒီကနေ့တထေပေမဲ့လို့လေကမ္မခိုင်တန်တိုင်းအိမ်ဆောက်တော့လေကံမောက်လျင်ကျူတတ်ပါသကွယ်နှမရဲ့အာမလျှော့နဲ့တနေ့ချမ်းသာရမပေါ့နဲ့တချင်းလေးဆိုအားပေးလိုက်တော့မဲကိုမဟာဒုက္ခဒီလိုဆိုတော့လေအတန်ကောင်းသားပဲပြုံးလားမြည့်ရကြတဲ့မယားပြုံးလားမှတ်ထားနော်မယားစိတ်ကြည်လင်အောင်လှုပ်တတ်ရတဲ့တကားတို့ဒါပေသည်ပြောမဲ့သာပြောရတာခုခေတ်မိန်းမတွေထမင်းစားရင်မျက်ရည်သွားမကြနဲ့ကြုတ်တာပေါ်မကင်းဘူးဟုတ်တယ်လေမျက်ရည်ကြတာစိတ်ချမ်းသာအောင်မလှုပ်တဲ့ပြင်ဘာပြောမဲ့ထင်လို့စားရင်တော့ရင်ဒါဘေးလင်းငယ်လုံးလို့ငိုတာတော့အတော့ခွတ်ကြမဲ့လူတွေလို့ဆိုမှကိုင်းကြည့်ဒီလိုနဲ့ထမင်းစားပြီးတော့မဟာဒုကြီးထင်းပေါက်ထွက်သွားတော့ပေါ့ဗျာထင်းခွဲထွက်သွားလမ်းလူအုပ်ကြီးတွေ့ဟာနဲတဲ့လူတွေမဟုတ်ဘူးဟာဒီလူတွေဘာလို့ကြတာပါလိမ့်မလဲခြေပြားလေးထောက်ကြည့်လူတော်တဲ့ကတ်ရဲဆင်းရဲတယ်ဗျဆင်းရဲတော့လူတော်တဲ့မဝင်ရဲဘူးပေါ့လူမှာဝတ်တောင်းမှအကွတ်တဲ့အစိုးလေးကစုပ်တဲ့ထဲပြတ်တဲ့ထဲနွန်းနာလေးဝတ်သွားခြေပြားလေးထောက်ကြည့်ဆင်းရဲမကောင်းဘူးနော်လူတော်တဲ့မဝင်ရဲဘူးဗျချမ်းသာအောင်လုပ်ကြပြည်သားကြီးဆင်းရဲရင်ကောင်းရဲ့လားကောင်းပါဗျာဈေးဆိုင်တန်ချောင်းခောက်လို့သွားထုတ်တာတောင်မှပတ်စံရှိတဲ့လူကြပေးလေတဲ့စာအုပ်လေးကျုပ်ထပေးဆင်းရဲတဲ့လူရနေတော့ဘာပြောဘယ်တော့မှတော့တောင်ကြီးနဲ့တွေ့သွားချမ်းသာတဲ့လူတွေ့ရဲမလားပြည်သားတွေ့ပါဗျာဆင်းရဲတဲ့လူမို့တွေ့တာကိုယ့်အပြည့်ဘာဖြစ်လို့ကိုယ့်အပြည့်တော့နောက်ဘဝကမလှူခဲ့တဲ့ပုပ္ပေစကတပုံညတာဆိုတဲ့စက်ကြီးပြက်ခဲလို့ဆင်းရဲလို့တွေ့တဲ့မလှူတဲ့ကိုယ့်အပြည့်သဘောပေါက်ရဲ့ဒါကြောင့်ချမ်းသာအောင်လုပ်ကြပေးသားကြီးဆင်းရဲခြင်းသလားချမ်းသာခြင်းသလားချမ်းသာခြင်းလက်သာပြင်ထားကြလှူမှချမ်းသာတ
ဒါနဒါကြောင့်အလှပေးသထေးဖြစ်တရားကိုဟောနေတယ်နော်ရှေ့ဆက်နားထောင်ကြည့်ဒီလိုနဲ့တရားနာပြည်သားလူအုပ်ကြီးဆဲတော့ဘုရားလူကြီးနာကတ်သွားဟိုကကသဗ္ဗမြတ်စွာဘုရားအမှုထားလို့တရားနာပြည်သားရေတန်ဃာဒါနဆွန်တော်ပွဲကြီးပြောပါကြီးဟေးဘာတော့ပါဘာလုပ်ကြတာလဲခင်ဗျအဘမဟာထုတ်ရကိုမြို့ကိုအရာတန်ဃာဒါနဆွန်တော်ပွဲကြီးဘုရားအမှုထားလို့နှစ်စဉ်ကျင်းပါတယ်ဒါမင်းမသိဘူးလားဟာဟုတ်ကဲ့ခင်ဗျာမသိဘူးလို့ပြောလို့ခံရတော့မှာပဲကျွန်တော်ဒီအလုပ်တွေဝါဒနာမပါလို့မဟုတ်ပါဘူးဝမ်းစာလေးတနေ့အလင်းမအောင်မနေရှားပြီးတော့စားရပါသဖြင့်ဆင်းရဲသခင်ဗျမွဲသခင်ဗျဒါကြောင့်ကျွန်တော်ဒါတွေမသိမိပါဘူးလို့ဆိုတော့ဟေးမဟာတို့ခင်ဗျာမင်းမွဲတာဘာဖြစ်လို့ဆိုတာသိမချမ်းသာလို့မွဲတယ်ပဲသိတယ်ခင်ဗျဟေးမဟုတ်ဘူးကွာမင်းဒီဘဝဆင်းရဲတာမွဲတာနောက်ဘဝကမလှူခဲ့လို့မောင်ဘာမှမလှူခဲ့လို့ကွာပုပ္ပေသကတပုံညတဆိုတဲ့ဒါနဆက်ကြီးပြက်လာလို့မင်းဒီဘဝဆင်းရဲတာမှန်တော့ဟေးလှူကွာမြေုံနာသူများတွေသံဃာတရား1500ယူသွားကြသံဃာတစ်ပါးတာဝန်ယူပါလားကွာသပိတ်တစ်လုံးမျက်နှာလေးအောက်ဆိုင်ပါကြီးခင်ဗျာဘုရားလူကြီးမလှူနိုင်မှန်းသိလို့ကျွန်တော်ကိုလှောင်လိုက်တာလားခင်ဗျာတဏှာလို့ပြောနေတာဟာခင်ဗျာကြည်စားကြလားခင်ဗျာဟာတဏှာလို့ပြောတာကွမင်းဆင်းရဲလို့ခင်ဗျာဒါဖြင့်ကျွန်တော်တန်ဃာတစ်ပါးနဲ့သပိတ်တစ်လုံးတာဝန်ယူတယ်ခင်ဗျာဘုရားလူကြီးမဲဆွဲကောင်းတယ်မွဲတဲ့လူတောင်သပိတ်တစ်လုံးယူသွားကြည်တရားနာပြည်သားကြီးသပိတ်တစ်လုံးတာဝန်ယူသွားဒီလိုတာဝန်ယူပြီးတော့ဘုရားလူကြီးအပြောကောင်းတော့လေဘုရားမှာပို့ပြီးတော့ကြီးပွားတယ်ထွန်းကားတယ်ဒါကြောင့်တရားနာပြည်သားဘုရားလူကြီးဆိုတာပြောရတယ်လူချင်းအောင်တရားရှိအောင်လှုပ်သလှုပ်ပေါ့ဒါကြောင့်ကျုပ်တကားတွေလည်းပဲကျုပ်တောင်ငူမျိုးကကျုပ်တကားတွေဘုရားတကားတွေလည်းပဲကျုပ်များစွာသတိပေးပါတယ်ကြည့်အခုသပိတ်တစ်လုံးတာဝန်ယူသွားပြီတာဝန်ယူသွားမရလေးပြောသေးဘူးဘယ်ပြောမတုံးပရိသတ်စေတနာရှိမရှိတီးခေါက်ကြည့်ရအောင်ဓမ္မရေနမဆိုပြီးတော့မရရဲ့အပါကျမ်းစင်မော်တင်မလွဲလေးထိုင်လက်နှစ်ဖက်ရှေ့ထောက်မျက်နှာကပြုံးချီးကြီးကိုမတို့တော့မျက်နှာကြီးကြည့်ရတော့မှုရလာတာကြလို့ဘာမှဝမ်းသာစရာရှိလို့တော့ဟေးမှုရစပြခဏလေးနဲ့ကုန်မှာကွာတလုံးဝမ်းသာရမယ်ကိစ္စငါတို့မျိုးတန်ခါဒါနဆွမ်းလုံးဝဲကြီးဖြစ်တဲ့နှမရဲ့လှူလိုက်ကြတာပါ900 1000သပိတ်ဒီတာဝန်ယူကြမောင်ကြီးဖြင့်ဝမ်းသာလိုက်တာသာဓုခေါ်မိတယ်နှမရေမင်းဝမ်းမသာဘူးလားကွယ်လို့ပြောလိုက်တော့မျက်နဲ့ကလေးတောင်းကပ်ပြီးပြောကိုမတို့ဝမ်းမသာပဲနေပါမလားတော့နဲ့အလဲအပါရဲ့နာလဲနာပါရဲ့ကျွတ်တော်ဆင်းရလို့မွဲပေမဲ့လို့တန်ငါတစ်ပါးတော့လှူနိုင်ပါတယ်တော့တော်လုံးလူအကြီးလင်းလုံနေရတာဒီဘဝကုသိုလ်တုံမြုပ်ရတော့မယ်မဟုတ်ပါဘူးကိုမတော်အလဲအပါရဲ့နာလဲနာပါရဲ့တန်ဃာတစ်ပါးတော့တာဝန်မယူခဲ့ဘူးနဲ့မျက်နဲ့ကလေးတောင်းကပြောလိုက်တော့မကျေနပ်တဲ့ပုံစံနော်တကားတို့တောင်းကရင်မကျေနပ်ဘူးလားမှမျက်နဲ့ရမ်းရှိမနေနဲ့မျက်စောင်းထိုးတဲ့ပုံစံလေးပြောတာကြည့်တရားနာပရိသတ်ရေအဲ့ဒါလို့စေတနာလေးပေါ်လာတော့မှထုတ်ပြောဟမ်မလေးမယုံလှူခြင်းမှန်ပြီလို့မောင်ကြီးတာဝန်ယူခဲ့တဲ့လှူရပါစေမကွယ်နှမရဲ့ပြောပြီဗျဒီချိန်ကြတော့ပြောပြီဗျို့စေတနာရှိမှထုတ်ပြောတာရောက်ချင်းဘာမှမသိသေးပဲနဲ့ငါတော့သံဃာတစ်ပါးနဲ့သပိတ်တစ်လုံးတာဝန်ယူခဲ့ပဲဆိုကိုယ်မှသားရမရှိပဲတော့ဆိုဘယ်နဲ့လုံးဒါကြောင့်ပြောတတ်ရတယ်တကားတို့မိမတိုင်ပေမဲ့ကြံခေါ်ကြည့်လိုက်ရှင်မရေခေါ်ကြည့်လိုက်အားလုံးလူမြတ်သားနဲ့မပြောနဲ့အဲ့ဒီချိန်ပြောရင်နောင်ချင်းရှင်မရေခေါ်ကြည့်လိုက်
ရှင်တော်ညနေချုပ်သွေးရပြောတော့ရပြီကုသိုလ်ရေးကောင်းမှုရေးတိုင်းမယ်တော့ဒါပြောတာချော်တော့ငေါ့တွေးမနေနဲ့ဘူးအတွေးသမားတွေများတော့ပြိဋကအုပ်ပါကိုင်းကြည့်အခုစေတနာပေါ်လာမှန်သိတော့ကမအမလေးမင်းလူချင်းမှန်သိလို့မောင်ကြီးတာဝန်ယူခဲ့တယ်လူရပါစေမကွဲနှမရဲ့ဝန်တလိုက်တာတော့ဒါမှလင်ကောင်းရတာကုသိုလ်ဒါနကျုပ်ပြုရတော့မကျုပ်လဲကြိုးစားမယ်တော်လဲကြိုးစားနဲ့ဆိုပြီးတရားနာပိဋကမဟာတုတ်ကြီးကလည်းလေတရားနာပိဋကထင်းခွဲရင်မောနိုင်ဘူးတဲ့ပိဋကပေါစိန်ကြီးမာပြီးတန်ဃာတော်ကလှူရမယ်ကိစ္စကြောင့်ပေါ့လေရွှေပေါစိန်အတာချကမလှတဲ့ထင်းဟာပွဲရဲဆိုရင်ပေါ့တပြားကမှမချမ်းသာသည်တပြားကမှမချမ်းသာသည်ဆောင်းတကားကလူမွဲအမပွဲရဲဆိုရင်ပေါ့ဗျာဝမ်းတာလုံးလို့အဲ့ဒီလိုသချင်းဆိုလိုက်တော့သထေးဆင်းလာအေးဘာတို့ခမညာမင်းကွာချွေးတလုံးလုံးနဲ့မမောနိုင်ဘူးတချင်းတွေများဆိုလို့ဘာများပျော်စရာတွေ့လာတယ်လဲကွာပျော်တာပေါ့ခမညာဆင်းရဲလို့မွဲပြီမဲ့လို့တန်ဃာတစ်ပါးလှူရမယ်ခမညာတဝိတလုံးနဲ့တန်ဃာတစ်ပါးလှူရမယ်ခမညာဟေးဒါဖြင့်မင်းထဲငါကလည်းကုသိုလ်ပါဝင်မရစေတထေးကတဏှာလူထောပတ်ကျက်သွန်ပြူကျက်သွန်နီနိုတန်အိုးဟောပေးလိုက်ရောတရားနာပြိတ္တကြီးဟောမရလေတလိတာကလည်းတချင်းတစားစားနဲ့မောင်းထောင်းတော့တထေးမကတဏှာရာနဲ့တန်ဃာတစ်ပါးလှူမယ်ဆိုတော့တလေးဆံလေးတွေကြွက်သွားလေးတွေကြလို့ဖွေးတလေးဆံလေးတွေပေးလိုက်လင်မယားနှစ်ယောက်ပြန်လာအိမ်ဝကြဆုံကြချိန်ထားတဲ့အတိုင်းဟောကိုမတော်ဟေးနှမဒလိတာကြည်စားမတော့ကျုပ်လေဟောတထေးမကပေးလိုက်တာကုသိုလ်ပေါဝင်လိုက်တာတလေးဆံလေးတွေကော့လို့တော့ကျွတ်တို့စကွဲထမင်းစားရပြီမဲ့လို့တလေးဆံနဲ့တန်ဃာတစ်ပါးလှူရမယ်တော့ဟာမလေးမင်းကတလေးဆံရမောင်ကြီးကြည်စားမဟောတင်ထောပတ်ကျက်သွန်ပြူကျက်သွန်ဒီနိုတန်အိုနှမရဲ့အဆင်ပြေပြီကွဲ့ဆိုပြီးတော့အိမ်ထဲဝင်သွားကြနောက်တရားနာပရိသတ်ရေမဟာတုတ်ကြီးကလည်းတန်ခါလှူရမယ်ကိစ္စဆိုတော့သူများလို့တန်ခါအာမကိုနိုင်ဘူးတော်တဲ့ထွက်ပြီးတော့ဟင်းရခူးရတကောဒေသဘာခူးရဟင်းရခူးထွက်တဲ့ဆိုတော့ဘာလေးနဲ့ထွက်မှာတောင်းလေးနဲ့နဲပါခဲ့လွယ်အိတ်တို့ဂျိတ်တို့တောင်းတို့ကိုင်းထွက်ရောပြုပွဲတဲ့ဆိုရင်တော့ထွက်ဖို့ဘုံတောက်တို့ခပြတ်တို့ထွက်ချင်တာနဲ့ထွက်ဘုံကြီးဆိုတော့ရိုးရိုးသွားရမှာပွဲတဲ့လည်းထွက်နိုင်တဲ့မင်းသားပြောတာမထွက်နိုင်တဲ့မင်းသားဆိုလို့ရှိရင်ကားလိကျိုးတိုင်မချီနဲ့လက်ကကင်ထားအခမသိဖြုတ်ချရအောင်ထွက်နိုင်တဲ့မင်းသားဆိုလည်းတောင်အောင်မြောက်အောင်သချင်းဖြစ်မှာပေါ့နာနဲ့ခင်းနင်းကလေးတွေဖြန်းတော့ဟောလန်းလန်းဆန်းဆန်းခြုံနှန်းကလေးမှာတမင်စီဝင်းကဟင်းရညုံကလေးကိုမောင်းခူးခဲ့မောင်းဟာမင်းကအိမ်ကကျက်သွန်ဒီကလေးနဲ့သုံးခွက်တစ်ခွက်တင်ကြိုထားပါအဲ့ဒီဟင်းနဲ့ထွက်မှာပေါ့ဗျာပွဲတယ်ဆိုရင်ကိုင်းထွက်ရောပြုထွက်သွားတော့လူအုပ်ကြီးတွေ့ပြန်ပတဲ့တရားနာပိဋကကြီးဘာတွေ့ပြန်တော့လူအုပ်ကြီးတွေ့တော့လေဟာဒီလူတွေဘာလုပ်ကြတာပါလိမ့်ကြည့်လိုက်တော့တငါတယ်ကြီးထငါးဝယ်ကြအငါ900ဘို့1000ဘို့100ဘို့200ဘို့တန်ဃာတော်ဘာငချင်းသားနဲ့ဆုံးကပ်လိုက်ခြင်းပါပြီငါအတွက်မှကြံပါအောင်မလားနဲ့တရားနာပရိသတ်ကြီးခြေပြားလေးထောက်ကြည့်လူအုပ်ကြီးဆဲတော်မှာတန်ဃာတယ်နကပြောတန်ဃာတယ်မိတ်ဆွေကြီးဟေးဘာတော့ကွာတန်ဃာတော်ဘာငချင်းသားနဲ့ဆုံးကပ်ခြင်းလို့ဗျာငချင်းလေးတစ်ကောင်တော့မရဘူးလားဟောဒီကောင်နောက်မှလာမိဥမဲ့ပြင်းမလား900ဘို့1000ဘို့ဆိုတော့ကောင်းပြီကွာမရှိဘူးဟာဗျာတကောင်လုံးမှမရတော့တကောင်မပြောနဲ့တစ်ဖက်တောင်မရဘူးဘာတို့မျက်နှာလေးအောက်ဆိုင်သွားဘာတို့မင်းဆင်းရဲလို့မွဲလို့သာပေါ့သူများလိုပက်ဆန်ရှိတဲ့တထေးဆိုရင်မင်းငချင်းသားနဲ့ဆွမ်းကရမယ်ငါကုသိုလ်ဆိုးလိုက်လေချင်းနဲ့
မြည့်ရည်စားလေးပစိုးနဲ့တုတ်တော့တငါသေးပြီတနာရတဲ့ဟေးဟေးဒီနာနေပေါင်းပါမင်းငိုတော့မနေပါနဲ့မဲခဏနေအောင်သဲပူတဲ့မြုပ်ထားတဲ့ငကျင်းတစ်ကောင်ဖော်ပေးလိုက်ပေးသားဘာလေးဖော်ပေးလိုက်ငကျင်းမီးလေးလက်ညှိုးနဲ့လက်မညှက်လို့ဟောတလို့လေးကောင်းပေါ်မြောက်ပြီးပါဇက်ကလေးဟပြီးတော့ဟမလေးတန်ဃာတော်ငါလူချင်းနဲ့ငကျင်းသားနဲ့လူရတော့မယ်လာဘဝတ္တမေတုလဒံဝတ္တမေလူရတော့မဟဲ့သာသနာတော်ကြီးနဲ့ကြုံလို့ဘုရားသာသနာတော်ကြီးနဲ့တွေ့လို့ငါတန်ဃာတော်ဘာဖြစ်လူရတော့မယ်ဝမ်းတာလုံးလို့ခုံပေါက်ပြီးအိမ်ပြန်သွားလိုက်တာအိမ်ရောက်ညတိုးနဲ့လင်မယားနှစ်ယောက်တရားနာပြိတ္တရေချက်ရေးပြုတ်ရေးလှူရေးတန်းရေးကိစ္စနဲ့အိမ်မပြောဘူးတဲ့ဗျို့ပေးသားကြီးအိမ်ပြောရဲ့လားပြောပါဦးဗျာခမရတို့တောင်ငူမျိုးကြီးဖျားပွဲဖြစ်တော့နှစ်ဖြင့်ကလို့လှူရတော့မယ်ဆိုဒီနေ့လူနေခမရတို့အိမ်မပြောကြသလိုပေါ့ချက်ကြပြုတ်ကြကြောကြလှော်ကြကြွေးကြမွေးကြတီးကြမှုတ်ကြကကြခုံကြပေါ့လေမှန်လားပြိတ္တကြီးမှန်ပါဗျာသူတို့တော့ဒီမှုတ်ကခုံမရှိဘူးပေါ့ကကြရင်လဲသူတို့နှစ်ယောက်တည်းကဘူးရှိကြည့်အခုပျော်လုံးလို့အိတ်မပျော်ဘူးလူချင်းကြလုံးလို့မဟာလူကြီးကလည်းမနဲ့မြတ်သပိတ်ရမဲ့လူဆိုတော့တရားမင်းရဲ့ကြောက်ဖြာကပုံမမှန်တော့ပြီပေးသားကြီးတရားမင်းရဲ့ကြောက်ဖြာပုံမှန်ရဲ့လားမှန်ပါဗျာမှန်ဘူးဗျပျော့လိုက်မာလိုက်ရော့လိုက်တင်းလိုက်အေးလိုက်ပူလိုက်ဖြစ်လုတ်ပြလှမ်းကြည့်လိုက်လုတ်ပြမှငါတရားရာလူမဲ့လူရှိပြီနဲ့တူတယ်တရားလည်းဖိနိုင်ကုန်လူမှကြောက်လုတ်ပြလှမ်းကြည့်လိုက်တော့ရန်သူမတွေ့မဟာဒုတ်ကြီးမြတ်သပိတ်ရမှမြင်တော့ဖြစ်ဘူးမဖြစ်ဘူးဒီကိစ္စလုတ်ပြသွားပြီအများရှာမှဖြစ်ဒိဋ္ဌတရားအများရှာတော့မယ်လုတ်ပြဆင်းပြီးတော့ဒါပတိတရားရောင်နဲ့ဆင်းလို့မဖြစ်ဘူးတရားအယောင်ပြောင်းပိဿကြီးတရားအယောင်ပြောင်းမလားပြောင်းပါဗျာဖြူနေရကဝါတာပြောတာမဟုတ်ဘူးအချွန်တက်နဲ့တရားရောင်မဟုတ်ဘဲနဲ့ထမင်းကျက်ရောင်ဆောင်ပြီးတော့ရောင်းမကြီးနဲ့ထမ်းဆင်းလာဟိုင်းတရားအယောင်ပြောင်းဆင်းအယောင်ပြောင်းပြီးဆင်းလာလိုက်တာတရားနာပိဿကြီးထမင်းကျက်များအလိုရှိရနိုင်ပါခင်ဗျာကျောင်းမကြီးနဲ့ဘယ်မှမဟောဘူးမဟာတို့အိမ်သားလှက်ပတ်ဩနိထမင်းကျများအလိုရှိရနိုင်ပါလေခင်ဗျာမဟာတို့ကထွက်ကြည့်ဟုတ်ပြီကွာထမင်းကျငမွဲနာငတေလားဩငါးနိုင်မောင်များကိုတကားမှမနဲ့ကိုယ့်ဘာကိုချက်မှာပေါ့တို့တော့အမျိုးသားရင်ရိုင်းမင်းကောင်းတယ်ဆိုပြီးတော့ပြောတငါတမိတ်ဆွေကြီးထမင်းကျမိတ်ဆွေကြီးဘယ်နဲ့တငါတဲ့ရောက်တော့ပြောထမင်းကျမိတ်ဆွေကြီးတရားနာပိဋကကြီးဗျာခမည်းလေးဟောတောင်းပြင်းတဲ့ထေးကတန်ငါတစ်ထောင်တူမှအဲ့ဒီသွားပါလားဗျထမင်းချက်ခါကြီးအများကြီးရပါကျွန်တော်ခါချင်းဝင်နေမဟုတ်ပါဘူးခမည်းကျွန်တော်လေဟိုဆင်းရဲချမ်းသာမရွေးဘူးခမည်းကုသိုလ်ဖြစ်အလကားချက်မှာခမည်းယောဒါဖြင့်လာပြောအလကားချက်မယ်ဆိုတော့ပိဋကကြီးမဟာတုတ်အိမ်တရားရောက်ပြီပြုပိဋကကြီးမဟာတုတ်အိမ်ဘာရောက်တော့တရားရောက်ပါရဲ့ဗျာမဟာတုတ်အိမ်တရားရောက်တယ်ဆိုတော့ဘလောက်ဆင်းရဲလက်ဖက်ရချိုးတစ်ခွက်တော့မခဲရင်တော့ပြီဟာဆင်းပြေသွားပြီဗျာနော်တရားရောက်တာကိုပိဋကကြီးတကိုးနဲ့ဖြော်ပေးမှာပေါ့ချိုးအောင်တိုင်းကြည်တရားနာပိဋကကြီးအဲ့ဒီလိုနဲ့တရားရောက်ပြီးချက်ကြပြုတ်ကြနဲ့မနဲ့ကြတော့တရားနာပိဋကမဟာတုတ်ကြီးမှွေးကနေဖြစ်သွားတယ်အဲ့ဒီတည်းနှိုးပြီးတလိတာကကိုမတို့သူများတွေတန်ခါပင့်ကုန်ပြီတော့သွားလေနောက်ကြလို့မရဘဲနေမယ်ဆိုတော့တရားနာပိဋကကြီးမဟာတုတ်ကြီးအိမ်မုံစုံမောင်းနဲ့ထသွားတော့ဟိုရောက်လို့ကြည်လိုက်တော့ဘုရားလူကြီးကတန်ခါကြီးစရင်ပေးအင်္ဂါရီစရင်နဲ့မိုက်ကြီးနဲ့တတ်ခေါ်တော့ပေါ့ကြောင်ရင်တစ်ထေကသံဃာတစ်ထောင်ကျွာတော်မူပါခရာမိုက်ကြီးနဲ့ရန်တုတ်တာအဲ့ဒီကဒီမိုက်တွေရှိချင်မှရှိခုခေတ်နဲ့မှန်းပြောရတာပေါ့ဗျာ
မြောက်ပြင်းသထေကသံဃာ900ကြွတော်မူပါဗျာဟာ900 1000ငါဖို့မှကြံပါမလားလူအုပ်ကြီးဆဲတော့ဘုရားလူကြီးနတ်ကပြောပါကြီးဘုရားလူကြီးအဲ့ကောင်စောစောပြောမင်းဘယ်ကောင်ဟောဗျာမမိတော့ဘူးလားဗျာမင်းဆင်းရဲလို့မွဲတာမလှူခဲ့လို့ဆိုပြီးသပိတ်တလုံးခမည်းစရင်ပေးလိုက်တယ်မဟာထုတ်လေသိပါ့ကွာဘယ်ထုတ်တော့ဟာဘုရားလူကြီးလှုပ်ပုံကြည့်ဘုရားလူကြီးတတ္တိတော့အပြည့်ဝပြတော့ပြောပြီးပိဋကရဲ့မသိဘူးကွာခမည်းဒီလိုမလုပ်ပါနဲ့ကျုပ်တန်ဃာတစ်ပါးစရင်ယူထားတာအဲ့ဒါတန်ဃာလာပြင်းတာဘယ်တန်ဃာပြင်းရမလဲခမည်းဒီကောင်တန်ဃာ100 1000သူများတွေယူသွားမြင်ဘူးလားကောင်းပြီကွာမယူသွားတော့ကွာမင်းဦးကြောင်ကြောင်နဲ့အဲဘုရားလူကြီး तू ကဦးကြောင်ကြောင်လုပ်ပြီးမဟာတို့ဦးကြောင်ကြောင်ပြောတော့ဆိုးတယ်ဘုရားလူကြီးဘုရုံးကဘုရားလူကြီးပြောတာပါခုခေတ်ဘုရားလူကြီးတွေကတော်ပါတယ်ဆွမ်းတော်ရင်ကြက်ကောင်လုံးတို့ကိမုံပေါင်မုံတို့ဒါတွေသူတို့ပဲစောင့်ရရှာရီနဲ့ကလေးတွေကခိုးနေတရားလုံးအဲ့ရရှာဘူးပြိဿတော်ကြလက်ကလေးပေါ်လာဟာကောင်လေးတောင်းဟာကောင်လေးတောင်းတရားလုံးအိတ်မပြောဘူးဘုရားလူကြီးတွေစောင့်ရမနဲ့မိုးလင်းမှအထုပ်ကြီးတွေနဲ့ပြန်ရစောင့်တော့ဗျာချမ်းနေစောင့်မပါဘူးပြီးတော့လည်းနားမထောင်ဘူးဒါတော့ခုခေတ်ဘုရားလူကြီးတွေတော်ပါတယ်ဟိုတုန်းကဘုရားလူကြီးတွေပြောတာကဲကြည်တရားနာပိဋကရေအဲ့ဒီလိုနဲ့တန်ဃာတစ်ပါးမရတော့ဘူးဆိုတော့ဘုရားလူကြီးခမညာရက်ဆက်လာကြီးလားဟေးမရှိလို့မရှိဘူးပြောတာမင်းငါရက်ဆက်သလေးပါလေးနဲ့တန်ဃာတစ်ပါးဆုံးကပ်မယ်ဆိုပြီးတော့ဒလိတ်ဓာလေးချက်ပြုတ်ပြီးစောင့်နေတဲ့ခမညာအိမ်ပြန်သွားရင်တန်ဃာတစ်ပါးပဲမလဲကိုမဟာထုတ်မေရှာတော့မယ်နမရေတန်ဃာတစ်ပါးမရတော့ဘူးလို့ပြောလိုက်ရင်ဖြင့်ဟမ်မလေးအိမ်ကမရလေးမျက်ရည်ကျရှာတော့မယ်ခမညာစားတဲ့တလောင်းပါဘူးကျုပ်ကရှာရှည်ပေးရဒီလိုများပြောလေသလားပေါ့ဗျာမှန်တော့ရကြိတ်တရားနာပိဋကဟေးမင်းမရမျက်ရည်ကြတာငါပဲတတ်နိုင်ပါမလဲကွာမရှိတာပြောတာပဲရက်ဆက်လာကြီးလားခမညာကိုယ်တိုင်စရင်ပေးပြီးတော့နမရေတန်ဃာတော်မရတော့ဘူးတဲ့နမရေနမလူချင်းတဲ့တပိတ်တလုံးလှူပြီးတော့နေဘူးကန်းလုံးမို့ခက်လာပါပြီဟာမလေးမောင်ကြီးပဲလို့လုပ်ပြီးတော့ကြံရပါမထုံးရဲ့လို့မယောအလားဒလိတခမညာမရစီတဲ့မြောင်ဖန်းကြီးမျက်ရည်စာလေးတုတ်ပြီးမဟာထုတ်ကြီးငိုးနေတယ်နော်မယအလားဒလိတခမညာမတဘာရတဲ့သပိတ်ကိုလူမဲကြလို့သူရွယ်ပြောင်းနိဗ္ဗာန်နောင်ကိုလားနမရေတလိတဟမမေလမ်းမဖြင့်ခပ်ပါပြီလို့ခပ်ပါပြီကလားမလေးမင်းလူချင်းနဲ့တန်ဃာတစ်ပါးမလှူရတော့ဘူးကွယ်အခုတော့လေဖယားရဲ့ကြီးတဲ့လူကြီးဖယားလူကြီးမို့ခံရပြီနမရဲ့ဘုရားလူကြီးပြူးသွားတယ်မျက်လုံးအဲ့ကောင်မင်းစကားကြည့်ပြောမယ်မင်းငါဘုရားတဲ့ကြီးတဲ့လူကြီးလေးပါလေးနဲ့မဟုတ်လားဗျဘုရားထံသွားရင်ကျွန်တော်သပိတ်တလုံးရခြင်းရမယ်ခုခမရပေးပြီးသားစရင်ကိုခမရမရှိဘူးလို့ပြောနေပြီငါစရင်မတင်မိဘူးကမဲ့နေလို့ဒါကြောင့်ခမရကိုကြုတ်ပြောတာပေါ့ဖယားတဲ့ကြီးတဲ့လူကြီးဖယားလူကြီးကိုခလိုက်ဟာပြီနမရဲ့တဘာယူကြီးတာငါ့ကိုတောင်းမကြမ်းပါဘူးတဲ့
ကြံတော့ဘူးတဲ့နှမရဲ့ရဲရဲဆက်ဆက်ကြီးအခုတော့စရင်မတင်မိဘူးတဲ့တပားယူပြီးတာငါ့ဘတောင်မကြမ်းပါဘူးတဲ့အရဟံဘဂဝတဆွေရလို့စိတ်ရနဲ့ဟေးဓမ္မမာတို့သိပြီးတော့ငါရှိငိုးမနေပါနဲ့ကွာငါလဲသူများငိုတာမြင်စိတ်မကောင်းဘူးကွာမကောင်းခမားပါပြုလို့ဒီလိုလှုပ်တော့အမဲနေတယ်လို့ပြောနေမှာကွာမဲနဲ့ခမားဗျာရရဆက်ဆက်ကြည့်ပြုတ်ရပါပဲရဲ့ဟေးမာတို့မင်းကွာငါတော့မင်းဖျားတဲ့ကြီးတဲ့လူကြီးလေးပါလေးနဲ့မင်းဒီလိုလှုပ်မနေပါနဲ့ကွာပြောမနေပါနဲ့ဟေးဒီမဲ့ကတ္တဗမြတ်စွာဘုရားရဲ့မြတ်တပိတ်ငါဘသူထဲမှာစရင်မသွင်းသေးဘူးကွာအဲ့ဒါမင်းကုသိုလ်ကောင်းရင်တော့ဘုရားသွားလျှောက်ရင်ဘုရားတနာလို့ချီးမြှင့်ရမှာကွာဗျာကာပြည့်ကျုပ်တော်မယ်ခမရဘုရားထံတော်မြတ်တပိတ်အတနာခံမယ်ခမရရဲ့လို့တပားယူပြီးတာငါ့ဘတောင်မကြမ်းပါဘူးတဲ့အရဟံဘဂဝတဆွေရလို့တဲ့စိတ်ရဲ့နဲ့ဟမမင်းအခုတော့ဖြင့်အင်္ဂါမရလေးမြတ်တော်ရမှာမျက်နှာရလှမှာပါကလာကလောကတ္တဗမြတ်စွာဘုရားထံသို့ကျွန်တော်အသွားဆိုပြီးငိုပြေးတော့တာပဲပြုကဲတရားနာပိဋကဘုရားထံပြေးလိုက်တာဘုရားရှိလေတရားနာပိဋကမြတ်သပိတ်လူချင်းညလို့ရှင်ဘရင်ရဲ့စစ်သူကြီးရဲ့တက်တော်မရှိတရှိမကြီးရဲ့ဘယ်လောက်ရှိရှိသေမှမှုမရှိတရှိပြောတာသေမဲ့အမျိုးသက်တော်ရှိလှုပ်ထားတာတော့သိမကြိုက်ပါဘူးဒါပေသည်မရှိတရှိလို့ပြောလိုက်တော့နှစ်ခုရတာပေါ့လေတက်တော်ရှိမကြီးရဲ့ဝန်ကြီးချုပ်ရဲ့မြူနီစပယ်လူကြီးရဲ့ခုခေတ်ကမှပြောရတာအဲ့ဒါတွေရှိကြမှာရှိငါတဲ့ငါရှင်မရင်တဲ့ဘုရားကငါမြင်ငါပေးမှာတဲ့ငါစစ်သူကြီးတဲ့ငါပေးမှာတဲ့ငါတက်တော်ရှိတဲ့ငါပေးမှာတဲ့ဟောကွက်ကြတဲ့ဟာကြီးဘုရားဦးကြောင်ကြောင်မျက်နှာလိုက်ပေးမယ်ဘုရားမှတ်ဘုရားတောင်မကျိန်နေဘူးသူတို့ကစောင့်နေကျိန်ရကမနိုးသေးဘူးစောင့်နေကြကြည့်တရားနာပိသမဟာဒုတ်အဲ့ဒီနားရောက်သွားအဝတ်ကလေးကစုပ်တော့ဟဲ့ကောင်တော်ဒီချိန်ဘုရားတောင်ကျိန်ရကမထားသေးဘူးတော်မင်းဒီချိန်လာတောင်းလို့မရဘူးအဲတောင်းစားမှတ်လို့ငေါက်ထုတ်လူအဝတ်တောင်းအကွတ်တယ်ဗျဒါကြောင့်ကြည်ဝတ်ကြကြည်ဝတ်ကြကျွတ်တို့လည်းလူအဝတ်ဆိုလို့ဝင်းဝင်းထိန်ထိန်လေးဝတ်ဟိုကောင်ကတော့မဲပုတ်ပုတ်ကြီးခြုံထားတယ်ကြာဒီတော့မဟုတ်ဘူးဒါသူမနာလို့နေတာကျုပ်ကမနာလို့ဆိုတရားနာပြေးတာကျုပ်ကဒီသင်္ကန်းဝေ့ရတာသူတို့ပါလာလိပ်ပြာကိုမလှရှေ့အတွက်ကအညိုနဲ့နောက်ထွက်ကစက်ဖြီးပြီးအယောင်နဲ့ဆိုတော့အနေခက်ခက်နေလို့အပြောင်းခိုင်းတာလည်းမရဘူးဒါပတိကိုယ့်အယောင်နဲ့ကိုမပဲကြည့်လို့လိုက်တယ်တရားနာပြေးတာဟိုနေ့ကဓာတ်ပုံတိုက်ကြည်ညိုခြင်းလို့ဗျာဆိုပြီးဓာတ်ပုံပင့်ရိုက်လို့လိုက်သွားတော့ဓာတ်ပုံရိုက်တာကြတော့ဒီအယောင်နဲ့မကိုက်ဘူးအညိုနဲ့မှသူ့သင်္ကန်းကျုပ်ကဝတ်ကျုပ်သင်္ကန်းသူကဝတ်ကျုပ်ကသူ့ကြီးရီသူကကျုပ်ကြီးရီအညိုမွေးဖူးတော့ကျုပ်လည်းကိုလိုကန့်လာကြီးသူ့အနီတွေဝတ်ထားတော့လေဘယ်လိုကြီးမှမသိဘူးဒါကြောင့်ကိုယ့်အယောင်နဲ့ကိုကြည့်ဝတ်ကြလူအဝတ်တောင်းအကွတ်တဲ့လိုက်ပါတယ်သူနဲ့လဲကျုပ်နဲ့လဲလှပါတယ်ဒီလိုပဲပြောရမှာပေါ့ဒါကြောင့်တရားနာပိဋကကြီးအဝတ်စုပ်စုပ်ပြက်ပြက်ဆိုတော့ဟေးမင်းဒီချိန်လာတောင်းလို့မရဘူးကွနှင်ထုတ်ခင်ဗျာတောင်းစားမဟုတ်ပါဘူးခင်ဗျာကျန်တော်အဆင်းရဲဆုံးအမွဲဆုံးမဟာထုတ်မြတ်တပိတ်အတနာခံမလို့ပါခင်ဗျာဟုတ်ပြီကွာအမဲယိုးနဲ့ဟင်းအိုးမအာမနာဟဲ့စုပ်စုပ်ပြပြနဲ့မင်းယုတ်ကမြတ်တပိတ်ရမယ်ယုတ်လားကွာတော့ပါကွာမတော်ဘူးခင်ဗျအတနာခံမယ်ဆိုပြီးတော့လူလူပိဋကထဲခွဲပြီးတော့ခန္ဓာကုရီတိုက်တကားကောင်းတဲ့ဆောင်းမြတ်စွာဘုရားဒီလောကကြီးထဲပြီးတော့ဆင်းရဲဆုံးအမွဲဆုံးမဟာရုပ်ပါဗျာမြတ်တပိတ်တနာသဖြင့်ချီးမြှင့်တော်မူပါဗျာလို့ရှောက်လိုက်ကြောက်ဆိုတကားပွင့်
ဖယားကိုတော်မြတ်ရွှေမရိုးစီအဆင်းရှိတဲ့လက်မောင်းတော်နဲ့တပိတ်တော်ကမဆန်တန်းပြီးတော့မဟာဒုတ်လက်ထဲအလိုက်ပါရောဗျာဟိုင်းသူတို့ပေးလိုက်မယ်ထင်ပြီးတော့နေတဲ့ရှင်မရင်စစ်သူကြီးတက်တော်ရှိတို့ဟာဖယားပဲနဲ့လှုပ်လိုက်ပါလေသူတို့မျက်နှာလိုက်ပေးလိုက်မယ်ထင်ဟောဗျာဖယားပဲနဲ့လှုပ်လိုက်ပါလေအကုန်ရလုံးပြူကုန်ဟိုကမြတ်ကလေးကြီးထမ်းပြီးတော့ခုံပေါက်ပြီးတော့ဟမလေးဟန်ကြပြီးဘုရားသနာကဖြင့်ချင်းမြင့်တော်မူလိုက်ပြီဒီလိုဒီကုန်းတို့ကျုံမှုလို့စိတ်ပြောတယ်မဟာရုပ်ဝမ်းတာလုံးလို့ကျုပ်တော်ရဲ့6ကပ်နောက်ကအတီးနဲ့မှကောင်းပြောလုံးလို့ဒီထက်တစ်ထဲတွေဝိုင်းအောင်လာကြဟေ့မတို့ခင်ဗျာမင်းကွာဆင်းရဲလို့မွဲပါတယ်မြတ်တို့ရောင်းမလားကွာရောင်းပါဦးခင်ဗျာမြတ်လို့ဆိုတာရခဲ့တာမရောက်နိုင်ဘူးခမညာဝဲမဲမကြမ်းနဲ့ရောင်းဘူးပြုတ်ကျုပ်လေကျုပ်နဲ့တူတဲ့လူလောကရှားကြည့်စမ်းပါဗျဒီလိုပြေကုန်တို့ကျုံမှုလို့စိတ်ပြောတယ်တဖုံထူးလို့အလိပ်ပေါ်မဲ့သဘေတော်ရဝဲအတီးနဲ့မှကောင်းတာနော်မဟာရုပ်ရဲ့စေတနာမှာဟောဒီမဟာရုပ်ကြီးရဲ့စေတနာမှာပြေးရောမှလောက်မတူနဲ့ဘယ်သူမှမကြောက်ပြတတိကောင်းတာပြောတာမဟုတ်ဘူးပြုတ်ဒီမဲ့ပစ္စည်းဆင်းရဲပေမဲ့လို့စေရနာချင်းရှင်ဘယ်သူနဲ့မှတူလို့မရတူလို့မမှီလို့ဘယ်သူနဲ့မှမတူအောင်စေရနာကောင်းမှန်းသိလို့ဘုရားတပိတ်အပ်လိုက်တာစေရနာချင်းပြိုင်ကြည့်လို့ဆိုလိုတယ်ပြုတ်ပြေးရောမှလောက်မတူနဲ့ဘယ်သူမှမကြောက်ပြရည်သူတဲ့ပြည်နိဗ္ဗာန်ကိုရည်သူတဲ့ပြည်နိဗ္ဗာန်ကိုကြီးစိတ်တောင်းကူမယ်ဗျာလေရှိတော်ကိုပါကိုဆွဲကြဗျာအဲ့ဒါလိုများသပိတ်ကြီးနဲ့ကတော့ဘယင်မျက်တောင်ငွေစုလားခွာကြတဲ့ကောင်ဒီကောင်ဟေးသွားများသပိတ်ဝဲကြီးတရားကစ1000ထိပေးခဲ့မင်းချင်းယောက်ျားခေါ်ပြီးတော့ဟဲ့မတို့ခင်ဗျာအသဗျာတရားပေးမယ်ဟေ့ရောက်မလားငွေတရားမလုပ်ဖို့လဲဗျလူမသိငွေမရှာမြတ်လို့ဆိုတာရခဲ့တာမရောက်နိုင်ဘူးခင်ဗျာဟေး200ကွာရောက်မှာဘူးဗျ300ကွာရောက်မှုပြုတ်400ဟေးရောက်မှုဗျ900ကွာရောက်မှာဘူးဗျတပိတ်သေးတက်သွားကျေတာတပိတ်သေးတက်သွားတော့ဘယ်လောက်ထိသွားဖယားမြတ်တပိတ်900မဟုတ်ပေါ့ကျွတ်တို့တပိတ်900ဆိုငါတီးကြသေးရကြည့်ကြည့်တပိတ်သေးတက်သွား600 900 800 900ဟဲ့ကောင်1000ကွာအိုးခမရဖာသာ1000ယုံကလို့လဲနေမရောက်ဘူးရောက်မှုတယ်ဗျမှန်လားပါဗျာမြတ်သပိတ်ငွေ1000နဲ့မရောက်မှုတဲ့ဗျတသက်လုံးစားခြင်းနဲ့ယာရုလိုခြင်းလို့နဲ့တူပိုင်းယာရုနဲ့သွားမြောက်ချင်ဒီကောင်မင်းတကြီးလုံးမလားမလုပ်ပါဗျာဒီရွယ်ကြီးတောင်မှမဟုတ်ဆိုးဖို့မှမျက်စောင်းတို့မခံရစီကွာကြတဲ့ကောင်ဟဲ့ကောင်မင်းဟိုအမတ်လုံးမလားအမတ်မလုပ်ပါနဲ့ဗျာအမတ်ဆိုတာမတ်ရင်မမရင်ထိုးလဲတဲ့အမျိုးပါခင်ဗျာမလုပ်ချင်ဘူးတဲ့မလောရာတို့နဲ့မြောက်လို့လည်းမရပါဗျာဟေးဒါပြန်သူ့နောက်ကလိုက်သွားဟေ့သူ့နောက်ကလိုက်သွားပြီဒီကောင်ကောင်းမကတ်နိုင်ရင်မြတ်သပိတ်ယူတဲ့ဘုရားကိုယ်တော်မြတ်ကြီးအာနာစရာပါကွာအမလေးကောင်းနဲ့မကတ်နိုင်ဘူးလို့ရှင်ဘရင်ကထင်တော်လဲမဟာဒုတ်အိမ်ရောက်နေတာတရားဆိုတော့ခြုံလိုက်မယ်ဖြစ်ပုံသူထင်သေးနေကိုင်းဒီလိုနဲ့ဘုရားကိုယ်တော်မြတ်ပင်းပြီးကြွတော်မူပါဘုရားဆိုဘုရားကရှေ့ကသူကနောက်ကလမ်းညွှန်းဘုရားရှေ့ကမကြွဘဲနဲ့တပိတ်ကလေးဘုရားရှေ့ကမသွားဘဲနဲ့တပိတ်ကလေးထမ်းပြီးတော့နောက်ကလိုက်တော့အိမ်ရောက်တော့တရားနာပြိဿရေဒလိထလေးကစောင်းကွေးကလေးအိမ်မက်လှဲ့ပြီးတော့မေးနေဘုရားကိုယ်တော်မြတ်ရောင်ကြီးတော်မုတ်ဦးကသူတို့တဲခုတ်ကလေးလှမ်းထိုးလိုက်တော့လင်းထိန်သွားမျက်စိလေးပုတ်တတ်ကြည့်ဟဲဘာရောက်ပါလိမ့်ဟဲဝင်းထိန်လို့နေရောက်လာရောက်ကြည့်အောင်မီရောက်လည်းမတူဒီအယောင်ကြီးမြင်ရပူပြင်းတဲ့ကိစ္စမရှိငါအေးမြလှပါပြီဘာရောက်ပါလိမ့်မတူနောက်လဲကြည့်လိုက်တော့ဘုရားကိုယ်တော်မြတ်ကြီးနဲ့ဘွားကနေတွေ့ဟောတော့မလေးဘုရားကြွလာတယ်ဘုရားကိုယ်တော်မြတ်ကြီးတို့အိမ်ကြွလာပြီ
ဘာလဲတန်ဃာတော်ဘာသွားပင်တဲ့တို့အိမ်ကဟာကြီးနဲ့ဘယ်လွဲနေပါလိမ့်မလို့တို့အိမ်ကဟာကြီးဆိုတာဒုတ်ကြီးပြောရတာအဲ့လေမဟာဒုတ်ကြီးပြောရတာကိုမဟာဒုတ်ကြီးနဲ့ဘယ်လွဲနေပါလိမ့်မထုံးနဲ့တရားနာပရိသတ်ကြီးအဲ့ဒီကဲ့သို့စိတ်ကူးနေတုံးမဟာဒုတ်ကလည်းမြင်တဲ့ခြင်းတကိုဖယားနဲ့ကွဲနေလို့မမြင်တာမြင်စေခြင်းလုံးလို့တပိတ်ကလေးထမ်းပြီးပြုံးဖြီးပြီးနဲ့မျက်နာလေးဘေးထွက်ပြမြတ်တပိတ်ရတဲ့လူဆိုတော့မရမြင်ခြင်းနာပေါ့ဗျာကြွားခြင်းနာပေါ့ဖေသမားရင်ကြည့်မှာပေါ့နိုင်လာတဲ့ရက်ကြအတန်လေးစာနဲ့မင်းဇောကြီးရှိသေးအိပ်ပလားကွာနိုင်လာတဲ့ရက်မိမတွေကပြောတယ်သေခြင်းစိုးတွေရှုံးလာတဲ့ရက်ဘယ်ကြောင့်မှထိုးအိမ်မှမသိဘူးဗျကြည့်တရားနာပြိဿကြီးဖဲသမားတောင်မှနိုင်လာတဲ့ရက်ကြတော့ဒီလိုကြွားသေးတာမြတ်သပိတ်ရကြွားပြီးမှာပေါ့မျက်နှာလေးထွက်ပြတော့ဟဲမလီကြည့်စမ်းကိုမတို့ကြည့်ပါလားမြတ်သပိတ်ကြီးထမ်းလို့ဖယားကိုတော်မြတ်ကြီးအိမ်ကိုရအောင်ပင့်နိုင်တဲ့လင်သားမလေးငါလင်အရတော်လိုက်လေချင်းဟဲ့ဓမ္မတို့ကိုမဟာတို့ဝမ်းသာလွန်းလို့ပိဿမြတ်သပိတ်ရတဲ့လင်သားဆိုတော့ချိန်မွန်းပြီမဲ့ပေါ့ဖဲသမားမရရင်ကြည့်မှာပေါ့နိုင်လာတဲ့ရက်ကြဘာပြောတော့တော်စားခြင်းတာပြောနော်တဲ့ချက်မကြွေးတာကြုတ်တာဝန်းတဲ့ဖဲသမားမရဘူးဒီနိုင်လာတော့စားခြင်းတာပြောတဲ့ကြုတ်တာဝန်းမလို့စေရဘူးတဲ့နိုင်တဲ့ရက်ရှုံးတဲ့ရက်ခေါင်းကိုက်ဆိုင်ဝင်လာတော့ဘာပြောတော့သေချင်းဆိုကျုံမောင်မကောင်းနေပြီမို့လားဒါကြောင့်တရားနာပြိဿမြတ်သပိတ်ရတဲ့လင်သားဆိုချီးမြှောက်ပေးမယ်ပေါ့ဒီလိုနဲ့ဘုရားကိုရောမြတ်သူတို့အိမ်နဲ့ကြွဝင်တော်မူလိုက်တော့လင်မယားတရားနာပြိဿငုံဝင်ရတဲ့ဘုရားကိုရောမြတ်ခါမကိုင်းရဘူးတစမိတ်ကမြင့်ပေးရဟောမြေကြီးကနှိမ့်ပေးကြတယ်ခါမကိုင်းမဲ့ဝင်တော်မူနိုင်ပါတယ်ဗျာဘုရားကိုရောမြတ်တရင်သုံးတော်မူတော်မှာကကျင်းသားနဲ့ဆုံးကတ်လို့မြတ်စွာဘုရားဖုံးပေးတော်မူပါဘုရားနဲ့ဒီလိုငကျင်းသားနဲ့ဆုံးကတ်ပြီးတဲ့နောက်ဘုရားကိုရောမြတ်ကလည်းအာယုန်တေတိဝဏ္ဏတေတိဒုက္ခတေတိဗလံတေတိပฏิဘာဏံတေတိဆွမ်းကြုံ၅ပါးတရားပြလို့တရားနာပရိသတ်ရေမဟာဒုတ်ကြီးလည်းပဲဆွမ်းဖုံးပေးပြီးတဲ့နောက်ဘုရားကိုရောမြတ်သပိတ်ကြီးထမ်းပြီးကြောင်းတော်လိုက်ပို့တရားမင်းကလည်းတရားနာပရိသတ်ကြီးကောင်းကင်သို့ပြန်မဟာဒုတ်အိမ်ပြန်ရောက်တော့အကျွင်းကြံကလေးစားပြီးလင်မယားနှစ်ယောက်မှေးကနေအိတ်လိုက်ကြယတနာမိုးတွေရွာချဒူးစစ်ပေါင်နဲ့အိမ်နဲ့ဝင်းထိန်လို့တလိတာလေးကအရင်နိုးလို့မျက်စိပုတ်တကြည့်လိုက်ယရနာအယောင်လေးမြင်လိုက်တော့လေဟေးကိုမတို့ကျွတ်တော့ရင်မီးလောင်ပြီတော့မီးလောင်နေတယ်ဟာဘယ်တော့ဟာဆိုပြီးထားကြည့်လိုက်ဘာကွာယရနာရီဟာဟေးနမတို့ကုသိုလ်ကြိုးပေးပြီတို့ကုသိုလ်ကြိုးပေးပြီနမရဲ့ဒါပေမဲ့လို့တရွေးကောင်းမှမရှိတဲ့လင်မယားဒါရီတို့အိမ်ပြေးလာရင်ဖြင့်မင်းပြမင်းနာခံရလိမ့်မယ်တို့နဲ့မတန်ဘူးဘယင်ထံသွားအကြစို့သဘောကောင်းဘယင်သွားအဟဲ့မင်းပါကုသိုလ်ပြုဘုရားကျွန်တော်မျိုးကြီးဘုရားကိုယ်တော်မြတ်ငချင်းသားနဲ့ဆွမ်းကပ်ပါဘုရားဧကွယ်တာဖြင့်မင်းကုသိုလ်ကြောင့်ဖြစ်တာငါနဲ့မဆိုင်ဘူးအကုန်ပြန်ယူသွားတဲ့တပြားမှမယူဘူးအကုန်ပြန်ပေးအာဒုက္ခလည်းသဘောကောင်းရှင်မယံကလည်းသဘောကောင်းပြန်ပေးရုံနဲ့မကယရနာမိုးရွာချတဲ့တထေငါတိုင်းပြည်သူလောက်ချမ်းသာတာရှိသလားမရှိပါဘုရားလို့ဆိုတော့မှတထေထီဆောင်တဲ့ဓကွာမဟာဒုတ်တို့ဇနီးမောင်နှံတထေရာဒုကအပ်လိုက်ပါပြီမဟာဒုတ်တို့ဘာဖြစ်သွားတော့တထေဖြစ်သွားတယ်နော်ဘာပြုလို့တထေဖြစ်ပါလိမ့်အလိုပေးလို့တထေဖြစ်တဲ့ဇနီးမောင်နှံတထေဖြစ်တဲ့နေရာတွင်ကျုပ်အမိနဲ့ရတန်းကရရမှာပါဆက်ဟောရင်ပန္တိတသာမဏေအထိဆိုဇတ်ထုတ်ကအရှိကြီးဗျဒါနကံလေးကိုကျုပ်ဖြတ်ဟောရပါတယ်မဟာဒုတ်တို့ဇနီးမောင်နှံအလှပေးလို့တထေဖြစ်သွားပါလားတရားနာပြိဿဖြစ်ပါဗျာခမည်းတော်ကအဲ့ဒီလိုတထေဖြစ်ချင်သလားမဖြစ်ချင်ဘူးလားဖြစ်ချင်ပါဗျာ
ဖြစ်ချင်းရင်လှူရမှလားမလှူပဲနေရမှာဒါဖြင့်အိတ်ထောင်နဲ့နှိုက်ကြခိတ္တရဆိုင်မဲ့ဟာပတိုင်းပေးမဲ့ဖြတ်ပိုင်းကလေးတွေနဲ့လှူကြဗမာရင်းနာမမေ့မလျော့မပေါ့မဆာသတိတရားဖြင့်တံပါဒေထမိမိတို့ကြီးမှန်သမျှလင်း6သိန်းကုန်ကြမဲ့သာသနာပိတ်မှန်ကြီးအတွက်တစ်ဖက်တစ်လမ်းကတတ်စွန့်သမျှကြုံကြိုက်တဲ့အခါမှာလှူဒန်းနိုင်ကြပါစေကုန်သတည်း